စကားလေးကတော့နယူးယောက်မြို့ကနေစတင်ထားပါရီအမည်မသိတဲ့လူသက်သမားကအတန်သိဆက်တက်ဆင်ထားတဲ့လက်နက်နဲ့ရဲဆက်ကြမ်းကြုတ်စွာတိုက်ခိုက်မှုတွေပြုလုပ်နေတာကြောင့်ကွင်းဆက်လူသက်မှုတွေဆက်တိုက်ကိုထွက်ပေါ်နေပါရီတနေ့အကြမှာတော့အငင်းစားအထူးအေဂျင့်တစ်ယောက်ဖြစ်တဲ့နီကိုလက်ရှော့ကအခုလူစီကားတဲ့လမ်းမဝင်နဲ့ဝေးတဲ့ဂျေးလက်အိမ်လေးမှာတိတ်ဆိတ်ငင်သက်တဲ့ဘဝနဲ့နေထိုင်နေပါရီသူအနားယူထားပေမဲ့လည်းရှော့ဟာသူ့ရဲ့လုံရွှဲအတွက်အထူးကိုတတိရှိနေဆဲဖြစ်ပြီးသူ့ရဲ့ပတ်ဝန်းကျင်ကိုအဆက်မပြတ်စောင့်ကြည့်ဖို့ဒရုန်းတွေကိုအတုံးပြုထားပါရီရှုခင်းအပြောင်းလဲဝေးကိုကြည့်ဖို့အတွက်ရှော့ကတခြားမျိုးတစ်မျိုးကိုတယောက်တည်းကားမောင်းထွက်ခဲ့ပြီးမြေကမ်းနားမှာအေးချမ်းမှုကိုရှာတွေ့ခဲ့ပါရီနောက်ဆုံးမှာတော့သူဟာထူးဆန်းတဲ့ဇားတောက်ဆိုင်အပြင်ဖက်မှာကားကိုရက်လိုက်ပြီးတော့ပုံမှန်ဖောက်တဲ့တယောက်ဖြစ်နေပြီးသူ့ကိုဝန်ဆောင်မှုပေးတဲ့ဖော်ရွေပြူငါနဲ့စပွဲထိုးကြနေတဲ့စကားပြောခဲ့ပါရင်သူတခါသွားလေတဲ့အခါမှာဆိုရင်စားသောက်ဆိုင်ပတင်းပေါက်ကနေတစ်စင်းအနီးအနားကဇောဆိုင်ပိုင်ရှင်အိုင်ရင်းကိုတစ်ချက်တွေ့လေရပါရင်စိတ်ဝင်စားနဲ့သူမစီကိုတွားလေလိုက်ပြီးသူမရဲ့ဆိုင်ကနေဇောအုပ်ကိုဝယ်ကစကားစမိပြောဖို့အတွက်ဆုံးဖြတ်လိုက်ပါရင်မနေ့ပိုင်းမှာသူကော်ဖီတောက်နေကနေအမည်မသိလူတပ်သမားကသူ့ကိုနှိပ်စက်ငင်းပန်းမှုတွေလုပ်ခဲ့တဲ့အမတ်တရားဝေကိုရုတ်တရက်ပြန်လဲတရိယာနေခဲ့ပါရင်ဒီကြေကွဲဆရာအမတ်တရားဝေအထဲမှာသူ့ကိုရက်ဆက်ကြမ်းကြုတ်တဲ့လှုပ်ကြံတက်ဖြတ်သူရဲ့တားကောင်ဖြစ်ခဲ့ရတဲ့သူရဲ့စစ်စင်ရေးကလှုပ်ဖို့ကင်ဖက်တဲ့အထောက်အထားဝေကိုဖော်ထုတ်ဖို့အတင်းအကျပ်ခိုင်းစေရှင်ခံခဲ့ရတာကိုလည်းတရိယာနေမိပါရင်သူရဲ့အေးချမ်းတဲ့အိမ်အပြင်ဖက်မှာရှော်ရဲ့အာယုံကပိုက်ထဲမှာမိနေတဲ့ကြောင်ရကောင်စီကိုရောက်သွားပါရင်ချက်ချင်းပဲကြောင်လေးကိုအနီးအနားကဇေယုံတစ်ခုစီအမြန်ပို့လိုက်ပြီးသူဘေးကင်းဖို့နဲ့ကျမ်းမာဖို့ကိုတီရှာအောင်လုပ်ပေးခဲ့ပါလိမ့်အဲ့ဒီအချိန်ဂျာနစ်ကသူမရဲ့စားတောက်ဆိုင်မှာရောက်နေပြီးသူမနဲ့ရှော်တို့အကြားနှလုံးသားချင်းဖလှယ်မှုဖြစ်ပေါ်ခဲ့ပါလိမ့်ဒါပေမဲ့တိုနီရဲ့လက်ထက်ကအိုးတစ်ခုကျခွဲထွားခဲ့ပြီးအခြေအနေကိုအရေးအယံပြလိုက်တော့သူတို့အခိုက်အတန့်လေးကရုတ်တရက်ပြတ်တောက်သွားခဲ့ပါလိမ့်စားတောက်ဆိုင်အထက်ကထွက်လာတဲ့အချိန်မှာအိုင်ရီနဲ့တွေ့ပြီးမြို့ကိုလူစိမ်းတယောက်ရောက်နေကရှော်ရဲ့ဓာတ်ပုံကိုပြပြီးသူ့ရဲ့အကြောင်းမေးတယ်ဆိုတဲ့သတင်းကိုပြောပြခဲ့ပါလိမ့်အရေးကြီးတယ်လို့ခံစားလိုက်ရပြီးသူကဒီထူးဆန်းတဲ့လူကိုရင်ဆိုင်ဖို့အတွက်ထွက်လာကကာတစီအထဲဝင်ထိုင်လိုက်တဲ့သူ့ကိုတွေ့လိုက်ရပြီးအနီးအနားကဆိုင်တစ်ဆိုင်မှာပျောက်သွားပါရင်သူ့ရဲ့ကားစီကိုပြန်ရောက်တော့ရှော်ကအထဲကိုရောက်နေကမမျော်လင့်ထားတဲ့ဧည့်သည်ကိုလန့်သွားစေပါရင်သူဟာကျူးကျော်တွေ့ကိုတနက်နဲ့ချိန်ပြီးဘတူလဲဘဲကလည်းဘာကြောင့်များသူ့ကိုရှာနေတာလဲဆိုတာမေးလိုက်ပါရင်အီလာဂိန်းစီကနေမက်ဆေ့ယူလာတဲ့အေဂျင့် Dwight Logan ဖြစ်တဲ့ကြောင့်သူ့ကိုတူထုတ်ပြောလိုက်ပါရင်အခြေအနေကိုထိန်းချုပ်လိုက်ပြီးတော့ရှော့ကလည်းလိုကန့်ကိုသူ့ရဲ့လိုအပ်နေရာစီခေါ်သွားလိုက်ပြီးဂိမ်းရဲ့အယူအချက်နဲ့ပတ်သက်တဲ့အရေးကြီးအချက်လက်တွေကိုစစ်ဆေးမေးမြန်းလိုက်ပါရင်းနောက်ပိုင်းမှာဆိုရင်ရှော့ကသူ့ရဲ့တတိဟောင်းဖြစ်သူဂိမ်းနဲ့စားတောက်ဆိုင်မှာတွေ့ကသူ့ရဲ့ဆရာထက်တန်မှုကိုမေးခွန်းထုတ်ခဲ့ပါရင်းဂိမ်းကအားအောင်ဆရာကောင်းတဲ့အမှန်တရားကိုထုတ်ပြခဲ့ပြီးရှော့ရဲ့အငင်းစားယူမှုကမျက်နှာစာပဲဖြစ်ကသူ့ကိုတစ်ဆာဖောက်လို့မြင်တဲ့အေဂျင်စီရဲ့အမျက်ဒေါ်ရကိုရှောင်လွှဲဖို့လိုအပ်တဲ့အကြောင်းပြောပါရင်းဒီဖွင့်အားချက်ကြောင့်စိတ်ပြအားငယ်နေခဲ့တဲ့ရှော့ဟာသူရဲ့အသေးကလောရက်တွေနဲ့ဆိုးရွားလာတဲ့အဖြစ်မှန်ကိုရင်ဆိုင်ရတော့မှဖြစ်ပါလိမ့်။လွန်ခဲ့တဲ့တနည်းခန့်ကနှိပ်စက်ငင်းပန်းမှုတွေနဲ့သူ့ကိုအတင်းအကျပ်ခိုင်းစေတဲ့ရန်ဖက်တွေရဲ့ထောင်ချောက်မှာအရေးကြီးအချက်လက်တွေကိုထုတ်ပြောခဲ့ရပြီးသူ့ရဲ့လုပ်ဖို့ကင်ဖက်တွေကိုစုံပါသွားစေခဲ့ပါလိမ့်။တချိန်ကသူတာဝန်ထမ်းဆောင်ခဲ့တဲ့အေဂျင်စီဟာရစိုးကောင်အဖြစ်တစိုက်ကတ်ခံရပြီးတော့သူဟာတစ္ဆာဖောက်ဆွဲအလေးချိန်ကိုထမ်းထားရကသူ့ရဲ့ရဲဘော်ရီကိုကယ်တင်ဖို့အပြင်းထန်စူးစမ်းမှုကတော့မှတချိန်ကမဟာမိတ်ဖြစ်ခဲ့သူတွေရဲ့မျက်လုံးအထဲမှာဆိုရင်ဒဏ်ခတ်မှုဖြစ်စေခဲ့တာကိုသတိထားလိုက်မိပါလိမ့်။စကားပြောရင်းကနေပဲအရင်ကတပ်ဖြတ်ရှင်ခံရတဲ့သူတွေဟာဝါသနာရှင်တွေစွာကိုတိလျရပြီးရှော်ရဲ့အသက်ကကျူးလွန်မှုတွေကိုပြန်လည်အမတ်ရစေခဲ့ပါလိမ့်။ဒါပေမဲ့လည်းကင်းကတော့အာအတင်းစရာအသေးစိတ်အချက်လက်တွေကိုထုတ်ပြောခဲ့ပြန်ပါလိမ့်သူ့ရဲ့တမီးဖြစ်သူမိုနီကာကရှော်ရဲ့အလုပ်ကိုအရင်သဘောကျသူဖြစ်ပါလိမ့်ရှော်ရဲ့နာမည်ပြက်ကိုရှင်းလင်းဖို့ဂျိုးပန်းရင်ကနေမိုနီကာဟာလွန်ခဲ့တဲ့တနစ်ကလိုအပ်စမ်းကျင်တဲ့တပ်ဖြတ်မှုကိုစတင်စုံစမ်းခဲ့ပြီးအမှန်တရားကိုဖော်ထုတ်တဲ့အတွက်သူမစီမအန်ဒီရဲ့ရှိနေပါလိမ့်ဝမ်းနည်းစရာကမိုနီကာရဲ့တရားမျှတမှုကိုရှာဖွေမှုကကွန်တန်လို့ခေါ်တဲ့တကူကြီးပုဂ္ဂိုလ်တယောက်စီကပြန်ပြီးဆွဲခံရပြီးရုတ်တရက်ရက်တန့်သွားခဲ့ပါလိမ့်။ရှော့ဟာကွန်တန်ရဲ့ကြောက်စရာကောင်းတယ်ဆိုရယ်ကုန်တရင်ကိုတိတာကြောင့်ဒါကိုကြားလိုက်တော့အံ့အသင့်သွားခဲ့ပါလိမ့်။အစပိုင်းမှာသူတွန့်ဆုံနေသေးပေမဲ့အထူးသဖြင့်မိုနီကာရဲ့ဘဝကကြိုးတန်းအပေါ်ရောက်နေတာကိုတိလိုက်ရတော့ဂိမ်းရဲ့ကူညီပေးဖို့တောင်းဆိုမှုကိုလက်ခံခဲ့ပါလိမ့်။သူ့အသေးရဲ့နဲ့နေတဲ့အရာဝေကိုဖော်ထုတ်နိုင်မဲ့အလားအလာကိုသဘောပေါက်ပြီးကင်းကိုသူ့သမီးအားရှာဖို့အတွက်ကုညီဖို့တဘောတူလိုက်ပါရင်ယူရချက်အတင်နဲ့မိုနီကာကိုကဲတင်ရှင်ကနေပြီးခဲ့တဲ့နှစ်တွေကရက်ဆက်ကြမ်းကြုတ်မှုတွေအားနောက်ွယ်ကဂျိုးကင်သူရဲ့စစ်မြစ်ကိုဖော်ထုတ်နိုင်မဲစွာတိပြီးရှေးဆက်လာမဲ့အန်ဒီဝီကိုရင်ဆိုင်ဖို့ပြင်ဆင်ထားလိုက်ပါရင်ကင်းရဲ့လိုအပ်အခြေစိုက်စခန်းစီကိုပြန်သွားတော့ဆိုးရွားလာတဲ့ကွန်တန်ရဲ့ပအဝင်ပတ်တက်မှုဟာပို့ပြီးပေါ်လွင်ထင်ရှားလာကအခြေအနေရဲ့ဆွဲငင်အားကသူ့အပေါ်ကြည်ကြည်မမာတက်ရောက်နေခဲ့ပါရင်အချိန်နေကုန်လာခဲ့ပြီးအချိန်နေပုံမြင့်လာတာနဲ့အမျှရှော်ကအန်ဒီရဲ့များပြားလာတဲ့ခရီးအတွက်သူ့ကိုယ်တူထိန်းထားနိုင်ခဲ့ပါရင်တင်းမာမှုရဲ့တိုးလာတာနဲ့အမျှလိုကန်ဟာဂိမ်းအပေါ်မှာသူ့ရဲ့စိတ်ပြတ်မှုတွေကိုထုတ်ပြောပြီးရှော်ကသူ့ရဲ့ယုံကြည်မှုနဲ့မထိုက်တန်တဲ့လူလိမ့်လို့ဆွဆွဲခဲ့ပါရင်ဒါပေမဲ့လည်းဂိမ်းကလိုကန်ကိုနှုတ်ပိတ်ပြီးတော့သူ့သမီးကိုကယ်တင်ဖို့အတွက်ရှော်ကိုအမြန်အစံအကူအညီတောင်းခံခဲ့ပါရင်ရှော်ကတော့သူ့ရဲ့အဓိကရည်ရွယ်ချက်ဟာပြန်ပြီးဆွဲမှုနဲ့နောက်ဆက်တွဲတပ်ဖြတ်မှုတွေနောက်ွယ်ကနေ
သူ့ရဲ့အမှန်တရားကိုဖော်ထုတ်ဖို့ဆိုရရှင်းရှင်းလင်းလင်းသတ်မှတ်ချက်နဲ့ဂိမ်းကိုကူညီဖို့တဘောတူလိုက်ပါရင်ဂိမ်းဟာစိတ်ပြတ်နေပေမဲ့လည်းအခြေအနေကအရေးကြီးနေတာကိုတိပြီးရှော်ရဲ့သတ်မှတ်ချက်ကိုလက်ခံလိုက်ပါရင်သူတို့ရဲ့ကွဲပြားမှုတွေကိုဘေးဖယ်ထားပြီးတော့မိုနီကာကိုရှာဖို့သူရဲ့အမေရှင်ကိုစတင်ခဲ့ကြပါရင်လမ်းမှာဆိုရင်ဂိမ်းဟာရှော်အဖမ်းခံထားရတဲ့အချိန်မှာတိတ်ဆုံးသွားတဲ့အေဂျင့်နှစ်ယောက်ရဲ့ရက်ဆက်ကြမ်းကြုတ်စွာတပ်ဖြတ်ခံလိုက်ရတဲ့လွန်ခဲ့တဲ့နှစ်ကဆူရွားတဲ့အသေးစိတ်အချက်လက်တွေကိုပြောပြခဲ့ပါရင်ထွက်ပေါ်လာတာတစ်ခုချင်းစီတိုင်းမှာအချိန်ပိုမြင့်လာခဲ့ပြီးသူတို့ကိုဒုက္ခပေးခဲ့တဲ့ရက်ဆက်ကြမ်းကြုတ်မှုအတွက်တာဝန်ရှိတဲ့လူတွေကိုဖော်ထုတ်ဖို့ရှော်ရဲ့တန်တိတ်ထံကိုလုံဆော့ပေးခဲ့ပါရင်သူတို့အရှိကိုတူးလာတာနဲ့အမျှသူ့ရဲ့တရားမျှတမှုရှာဖွေမှုဟာဂိမ်းရဲ့သမီးကိုအပြင်းထန်ရှာဖွေမှုနဲ့ရောရလာပါရင်ရှော်ကစုံစမ်းစစ်ဆေးမှုမှာပိုပြီးနဲ့နဲ့တိုင်းစူဆန်လိလမိတာနဲ့အမျှလိုအပ်စမ်းကြဲမှုတွေဖုံးလွှမ်းနေတဲ့အတိတ်ကပုံရိပ်တွေဟာခြောက်လန့်လာခဲ့ပါရင်သူ့ရဲ့အကျိုးစားအားထုတ်မှုတွေကြားကအဖမ်းခံရတာကနေလွတ်မြောက်လာတဲ့အသေးစိတ်အချက်လက်တွေဟာခေရနေစေဖြစ်ပြီးအဖြေမရှိသေးတဲ့မေခွန်းနေနဲ့လုံထွေးနေတော့ပဲဖြစ်ပါလိမ့်အသက်ခံရတဲ့သူ့ရဲ့အထက်ကတယောက်ဖြစ်တဲ့ VR နဲ့မိုနီကာတို့ရဲ့ဓာတ်ပုံတစ်ပုံကိုရှာတွေ့ပြီးတော့တန်တရားဝေပို့တိုးလာကရှော်ရဲ့ဆုံးဖြတ်ချက်ကိုမိလောင်ရလေပင့်ဖြစ်စေခဲ့ပါလိမ့်ရှေ့ဟာခံရင်းကနေရှော်နဲ့သူ့အဖော်ဝေတိုက်ခိုက်ခံရပြီးတော့လူတက်တမကိုမဆုံမနဲ့လိုက်ရှာစီခဲ့ပါလိမ့်သူတို့လိုက်ရှာရင်းကနေတိုက်ခန်းတစ်ခုစီရောက်သွားပေမဲ့ကျွလွန်သူကနေရာကနေထွက်ပြေးသွားခဲ့ပြီးရှော်ဟာဂိမ်းရဲ့ရွယ်ချက်နဲ့သူ့ရဲ့ပတ်ဝန်းကျင်ကလူတွေရဲ့တစ္ဆာရှိမှုကိုမေခွန်ထုတ်စီခဲ့ပါလိမ့်ဂိမ်းရဲ့စိတ်ဆော်မှုနဲ့သူတို့အထက်မှာတရှိုးရှိနိုင်ရှိအပေါ်တန်တရားစိတ်တွေဝင်လာပြီးပိုလေးနဲ့တဲ့ပူပေါင်းကြံစီမှုကိုအရင်အမွတ်တိလာပါလိမ့်ဂိမ်းဟာစီလုံးငင်ငုံမှုကိုပြန်အာမခံဖို့အတွက်ကြိုးစားပြီးတော့သူရဲ့မစ်ရှင်အတွက်ကန့်တတ်တဲ့တီးတန့်လုံခြုံရေးကိုအလေးပေးပြောခဲ့ပါလိမ့်ဒါပေမဲ့လေရှော်ရဲ့တန်တရားစိတ်ကမရက်သွားသေးပဲနဲ့တန်တရားဝင်နေဆဲပဲဖြစ်ပါလိမ့်စုံစမ်းစစ်ဆေးမှုပြင်းထန်လာတာနဲ့အမျှရှော်ရဲ့ခီးဟာသူ့ရဲ့အသိနဲ့အဆက်အသွယ်ရှိတဲ့အေဂျင့်ဟောင်းမောက်ပီးစ်ပိုင်ဆိုင်တဲ့သဘင်ရဆိုင်အပါဝင်မမျှော်လင့်ထားတဲ့နေရာကိုရောက်ခဲ့ရပါလိမ့်လေစားရှင်နဲ့တစ္ဆာဖောက်ရှင်အကြမှာရန်သူနဲ့မိတ်ဆွေကိုပိုင်းခြားဖို့အတွက်ရုန်းကန်နေရပါလိမ့်ရှော်ဟာသူ့ရဲ့အရင်ဘဝဟောင်းကိုခြံထားခဲ့ပြီးရနောက်သူ့ရဲ့အသက်မွေးဝမ်းကြောင်းလုပ်ငန်းအသစ်မှာစိတ်ဖြည့်သိမ့်မှုကိုရှာဖွေဖို့လောကနေထိုင်ပြီးသဘင်ညရှင်လောကမှာနှိမ့်ညွတ်နေခဲ့ပါလိမ့်ဒါပေမဲ့လည်းမိုနီကာရဲ့ပြန်ပြီးဆွဲမှုအတွက်တရားမျှတမှုကိုတော့လိုက်ရှာနေဆဲပဲဖြစ်ပါလိမ့်လုတ်ဖို့ကင်ဖဲဟောင်းကမိုနီကာကိုဖမ်းဆီးခေါ်ဆောင်သွားတဲ့ကလပ်နဲ့တန်တရားရှိတဲ့ရီရှယ်စီလမ်းညွန်ပြလိုက်ပါလိမ့်ရှော်ဟာရီရှယ်နဲ့တွားတွေ့တော့အစပိုင်းမှာပူပေါင်းဖို့တွန်းဆုံနေသေးပေမဲ့နောက်ဆုံးမှာအရေးကြီးတဲ့အချက်လက်တွေကိုထုတ်ဖော်ပြောဆိုခဲ့ပါလိမ့်မူနီကာကသူ့ရဲ့ကလပ်ကိုသူ့လူတွေအမှန်တကယ်ခေါ်လာတဲ့အကြောင်းရီရှယ်ကဝန်ခံပေမဲ့လည်းနောက်ပိုင်းမှာလိုအပ်စမ်းကြတဲ့အုပ်စုကပြန်ပြီးဆွဲတာကိုခံခဲ့ရတာဖြစ်ပါလိမ့်သူတွန်းဆုံနေပေမဲ့လည်းရှော်ရဲ့ဆုံးဖြတ်ချက်ဟာမိုနီကာပျောက်ဆုံးမှုနောက်ွယ်ကအမှန်တရားကိုဖော်ထုတ်စေခဲ့ပါရင်ရှော်ကအတစ်ထွက်ပေါ်လာတာဝေကိုတိပြီးရနောက်တန်တရားဟာသူ့ရဲ့စိတ်အထဲမှာတိမ်မြုပ်နေပြီးစိတ်မှန်တဲ့စိတ်ဆော်မှုနဲ့ပတ်သက်လို့ဇွိမ်ပူပန်မှုတွေတိုးလာပါရင်အလဲအတိုင်းမှာအန်ဒီရှိနေတာကြောင့်သူကလက်စားရှင်နဲ့တစ္ဆာဖောက်ရှင်တို့ကြောင့်တခြားထောင်ချောက်အထဲမကြောက်အောင်တတိထားနေခဲ့ပါရင်ပြပြတဲ့သားလှုံ့ရှားမှုအနေနဲ့မိုနီကာရဲ့တည်နေရာနဲ့ပတ်သက်တဲ့အရေးကြီးအချက်လက်တွေကိုရရှိပြီးနောက်ရီရှက်ကိုလမ်းအပေါ်မှာရှင်းပြလိုက်ပါရင်အဲ့ဒီနောက်သူတို့ကရီရှက်ပြောတဲ့နေရာကိုတွားလိုက်ကြပြီးခြံနေကြားမှာတီးတန့်တီးရှိတဲ့အိမ်ကိုတွေ့လိုက်ရပါရင်ခြံထဲကိုဝင်ကြည့်တော့ရှော်ကအဆောင်တွေကိုအမြန်ဆုံးရှင်းပြပြီးနောက်ဆုံးမှာမိုနီကာကိုကဲ့တင်နိုင်ခဲ့ပါရင်ဒါပေမဲ့လည်းသူတို့ခဏပဲထွက်ပြေးရပြီးမိုနီကာကကွန်တန်ရဲ့ယုံခန်းကဖိုင်တစ်ခုကိုပြန်ယူရှင်တဲ့အကြောင်းပြောလိုက်ပါရင်အန်ဒီရဲ့တိုးလာတာကြောင့်သူတို့ဟာကွန်တန်ယုံခန်းစီကိုခြိတက်ခဲ့ကြပြီးတိသွားတဲ့အဆောင်တွေဝိုင်းထားတဲ့အောက်ကိုရောက်သွားကြကအဇောက်ဦးရဲ့အစိုးရနဲ့ဆက်သွယ်မှုထွက်ပေါ်လာခဲ့ပါရင်အေဂျင်စီရဲ့တပ်ဖွဲ့ကပြင်းထန်တဲ့တိုက်ခိုက်မှုကိုရင်ဆိုင်ရပေမဲ့လည်းရှော်ဟာမတုံမလုံပဲတိုက်ခိုက်တွေ့ကိုရှင်းထုတ်ပြီးစနစ်ရဲ့ data တွေကိုအအောင်မြင်မြင်ပဲဝင်ကြည့်နိုင်ခဲ့ပါရင် drive တစ်ခုကအရေးကြီးတဲ့အချက်လက်တွေကိုယူပြီးရနောက် data မိတူတစ်ခုပဲကြံတာတေးရှာအောင်စနစ်ကဖိုင်တွေကိုဖျက်ပစ်ပါရင်တတိရှိနဲ့အရေးအချင်းကိုပြသတဲ့အနေနဲ့ရှော်နဲ့မိုနီကာတို့ဟာအန်ဒီရဲ့တစ္ဆာဖောက်ရှင်ရဲ့ဝင်းကပအတွင်းကအမှန်တရားကိုဖော်ထုတ်ပြီးအောင်ပွဲခံခဲ့ကြပါရင်ပြင်းထန်လို့နဲ့ထိတွေ့မှုအကြမ်းမှာပဲရှော်ဟာမိုနီကာရဲ့တနတ်နဲ့ချိန်ထားခံရတာကိုတွေ့လျက်ရပါရင်သူနဲ့သူမရဲ့အဖေတို့ကကုတ်ဝက်ထားတဲ့ data တွေကိုပြန်လည်ရယူဖို့အတွက်ရှော်ကိုဖမ်းဖို့မစ်ရှင်တစ်ခုလုပ်ခဲ့တဲ့အကြောင်းမိုနီကာကလည်းထုတ်ပြောပါရင်မိုနီကာကိုလက်နက်ပြုတ်အောင်လှုပ်လိုက်ပြီးအနီနာကတော့နဲ့အထင်ခေါ်တော့သူမအတနက်တန်ရာရထားတာကိုတွေ့ရပါလိမ့်စိတ်ငြိမ်တဲ့အိမ်မှာခဏတွားခိုရင်းကနေမိုနီကာကိုထိတ်လန့်တုန်လို့ဆရာတခုတူထုတ်ပြောလိုက်ပါလိမ့်လိုအပ်စမ်းကြတဲ့အဖွဲအစည်းဖြစ်တဲ့ကွန်တန်ကရှော့ကိုမူးယစ်ဆေးထိုးပြီးတော့သူရဲ့လုပ်ဖို့ကင်ဖက်တဲ့နာမည်ဝေကိုထုတ်ပြောဖို့အတင်းအကျပ်ဖိအားပေးခဲ့တာဖြစ်ပါလိမ့်ဒါပေမဲ့မူးယစ်ဆေးကတတိမိတော်ကိုလုံဆော့ပေးုံပဲဖြစ်ပြီးသူဟာဗာနှိပ်စက်မှုမှမခံရခင်ကတည်းကနာမည်ဝေကိုအမှန်တကယ်ထုတ်ပြောခဲ့တဲ့အကြောင်းမိုနီကာကပြန်ပြောပါရင်သူတို့အပြန်အလှန်ပြောဆိုမှုဟာခဏပဲဖြစ်ပြီးတော့မိုနီကာကထွက်ပြေးသွားလျက်သူ့အဖေနဲ့ပြန်လည်ပေါင်းစည်းခဲ့ပါရင်ရှော်ဟာကုတ်ဝက်ထားတဲ့ data တွေကိုဖွင့်လိုက်နိုင်ပြီး
သူတို့အတူတိလိုက်ကြပါလိမ့်သူ့အရင်ခိုးတဲ့နေရာကိုပြန်သွားလိုက်ပြီးရှော့ဟာထပ်နေတဲ့အချက်လက်တွေကိုပုံဖော်ဖို့အတွက်ခက်ခဲတဲ့အလုပ်တစ်ခုကိုစတင်ပါလိမ့်အဲ့ဒီအချိန်မှာပဲဂိမ်းကရှော့ကိုလိုက်ရှာနေပြီးဒေတာအတွင်းသမင်းဆိုင်တဲ့စာအုပ်ဆိုင်တွေကိုသူမကြာခဏရောက်လေရှိတဲ့နေရာဝီအားသွားခဲ့ပါလိမ့်လမ်းမှာပျော်ပြေလှုပ်တက်တဲ့စပွဲထိုးကြာနေနဲ့တွေ့ပြီးတော့အကြမ်းဖက်မှုဖြစ်ခဲ့ပြီးရှော့ရဲ့ကိုကြီးကိုတာအမှန်ကိုတိရှိထားတဲ့စုံဆိုင်ပိုင်ရှင်ကိုလည်းနှုတ်ပေးခဲ့ပါလိမ့်ရှော့ဟာကုတ်ဝက်ထားတဲ့ဒေတာဝီကိုဖော်ထုတ်လိုက်ပြီးတာနဲ့အော်စီယာကောင်းတဲ့အမှန်တရားတစ်ခုထွက်ပေါ်လာပါရင်သူ့ရဲ့ငင်းပန်းနှိမ့်ဆက်မှုရဲ့နောက်ွယ်ကလူဟာဂိမ်းဖြစ်နေပြီးသူ့ကိုငင်းပန်းနှိမ့်ဆက်တာကိုတွန်းအားပေးခဲ့ပြီးတော့သူ့ရဲ့မဏ္ဍာနီကိုပြက်ပြားအောင်မွေးရဲဆေးဝါးအတုံးပြုတ်ခဲ့ပေမဲ့လည်းနောက်ဆုံးမှာကွန်တန်ရဲ့ခဲရင်တဲ့အချက်လက်တွေကိုမဖော်ထုတ်နိုင်ခဲ့ပါဘူးအခြေအနေဝေးတင်းမာလာပြီးတော့ဂိမ်းကရှော့ကိုဖမ်းဖို့အတွက်ဂျာနစ်ကိုတက်စခန်းအဖြစ်ဖမ်းဆီးလိုက်ပါရင်အဲ့ဒီချင်းရှော့ဟာမိုနီကာစီကိုတွားလိုက်ပြီးသူ့အဖေရဲ့စိတ်ရင်းအမှန်ကိုဖွင့်ပြလိုက်ပါရင်အဲ့ဒီနောက်ရှော့ကဂိမ်းရဲ့ကားနဲ့ဖန်ခေါ်တွားခံရတဲ့ဂျာနစ်ကိုတွေ့လိုက်ရတော့မဆုံမနစ်လိုက်ဖန်ခဲ့ရပါလိမ့်ပြင်းထန်တဲ့အခြေအနေမှာတနတ်တန်တွေထွက်ပေါ်လာခဲ့ပြီးရှော့နဲ့ဂိမ်းတို့ကစိတ်ခံတရားမှထိတ်တိုက်တွေ့ဆုံခဲ့ပါလိမ့်အဲ့ဒီအချိန်မှာမိုနီကာကရောက်လာပြီးဂိမ်းဟာသူ့ချစ်ရတဲ့ဂျာဘရီယာတည်ဆုံမှုအတွက်တာဝန်ရှိသူစွာကိုတည်လိုက်ရပါလိမ့်သူမရဲ့ကိုပိုင်သွေးရံပွဲမိကတောက်လောင်လာခဲ့ပါလိမ့်ထိတ်တိုက်ရင်ဆိုင်မှုကအထုထိတ်ကိုရောက်လာတော့ရှော့ဟာဂိမ်းကိုပြစ်လိုက်ပြီးမိုနီကာကလည်းသူမရဲ့ကိုပိုင်မိသားစုကိုအမှန်တရားအတွက်ဖယ်ရှားမှအကာအကွယ်ပေးလိုက်ပါလိမ့်ဗျာမတာအဖြစ်ပြက်တွေပြည့်ရနောက်ရှော့ကတော့တချင်ကလှုပ်ဖို့ကင်ဖက်ဖြစ်ခဲ့ဖူးတဲ့ဆရာမတယောက်နဲ့ကျောင်းတစ်ကျောင်းမှာတွေ့နေပါလိမ့်သူတို့ရဲ့စကားဝိုင်းကနေပုံမှုကြီးမားတဲ့ပူပေါင်းကြံစီမှုရဲ့မငြိမသက်ဖြစ်နေရှိကိုဖော်ပြနေပါလိမ့်မတိရှာမီယာမှုတွေတိုးလာနေတဲ့ရှော့ရဲ့လှုပ်ဆောင်ချက်တွေမှာဖြန့်ကျက်ထားတဲ့ဒရမာမှာသူ့ရဲ့ပဝင်ပတ်သက်မှုနဲ့နဲ့နဲမှုကိုအရေးအမှုပြသတဲ့အနေနဲ့တနတ်တလက်ကိုထုတ်ပြီးရုတ်တရက်လဲထွက်သွားခဲ့ပါလိမ့်အပြင်ဖက်ကိုရောက်တော့ရှော့နဲ့မဖြေရှင်းနိုင်တဲ့လိုအပ်စမ်းကြံမှုရဲ့အစီအစဉ်တွေကိုအရေးအမှုပြောနေကြတဲ့စုံဆိုင်ပိုင်ရှင်တို့အကြားကလိုအပ်ဖလှယ်မှုတစ်ခုထွက်ပေါ်လာပါရင်ရှော့ဟာမြို့တော်ကခဏထွက်သွားဖို့အတွက်ဆုံးဖြတ်ပြီးစီးပွားရေးကိစ္စတွေကိုအာရုံစိုက်ဖို့လှုပ်တာကပြောင်းလဲလာတဲ့စက်ကြောင်းမှာအရေးအမှုတစ်ခုထပ်ထည့်လိုက်ပြီးတပြက်နဲ့တည်းမိခွန်းထုတ်ဆရာဝေးပြည့်နေလာခဲ့ပါရင်စက်ကလီကဒီမှာပဲအဆုံးသတ်သွားခဲ့ပါရင်ကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးတူတင်ရှိပါခင်ဗျာ